င်္ဂလာပါခင်ဗျာဒူဒီအွန်လိုင်းစီစဉ်ကနေကြိုဆိုပါရစေဒီခဏစနေနေ့မှာထူးခြားတဲ့အင်တာနက်ပေါ်ကစိတ်ဝင်စားစရာအကြောင်းအရာတွေကိုပြောပြပေးမှာဖြစ်ပါတယ်ပထမဆုံးပြောပြပေးချင်တဲ့အကြောင်းအရာကတော့ကျွန်တော်တို့ဖုန်ကြီးကျောင်းမှာခွေးတကောင်ကနေမွေးနေ့ပွဲကျင်းပခဲ့တဲ့အကြောင်းအရာဖြစ်ပါတယ်ဒီဟာကိုတော့ကိုကိုဆိုးဆိုတဲ့အကောင်ကနေတင်ခဲ့တာဖြစ်ပါတယ်အဒူဒီမှာရေးထားပါတယ်ဖုန်ကြီးကျောင်းလာပြီးခွေးမွေးနေ့ပွဲလုပ်တော့တဲ့ဆရာတော်လဲခွေးပဲတရားပေးရမလို့လို့တဲ့လူပဲတရားပေးရမလို့လို့ဥလလေကိုဖြစ်လို့ဆိုပြီးတော့ဒီမှာသူတင်ထားတာပါဒီမှာဆိုရင်ဓာတ်ပုံ၅ပုံကိုလည်းတွေ့ရပါတယ်ဒီ file တွေကိုဒီပုံတွေကို share တဲ့လူပေါင်းကတော့လူပေါင်း1900ကျော်ကနေပြန်ပြီးတော့ဝေမျှထားပါတယ်ကျွန်တော်တို့ဒီဟာကို live လုပ်ထားတဲ့လူကတော့3000ကျော်ကနေ live လုပ်ထားပါတယ်အဲဒီပုံတွေကိုလည်းကြည့်ရှုနိုင်ပါတယ်ခင်ဗျဟုတ်ကဲ့ပါဒုတိယအကြောင်းအရာလေးတစ်ခုကတော့ကျွန်တော်တို့လက်ဝတ်ပြိုင်ပွဲတစ်ခုအကြောင်းဖြစ်ပါတယ်ဒါပေမဲ့ဒီလက်ဝတ်ပြိုင်ပွဲကတော့တယောက်ချင်းထိုးရတဲ့လက်ဝတ်ပြိုင်ပွဲမဟုတ်ပါဘူးအုပ်စုလိုက်ဟိုဘက်ဒီဘက်ထိုးရတဲ့လက်ဝတ်ပြိုင်ပွဲဖြစ်ပါတယ်ဘလို့ပြိုင်ပွဲလို့များဖြစ်မလဲဆိုတော့အရင်ဆုံးကြည့်နိုင်ပါလိမ့်ခင်ဗျဗီဒီယိုပေါင်းစုံဆိုတဲ့ page ကနေတင်ထားတာဖြစ်ပါတယ်လက်ရှိအချိန်အထိကိုပြန်ပြီးတော့ဝေမျှနေတဲ့လူပေါင်းက2900ကျော်ကနေဝေမျှထားပါတယ်ကြည့်ရှုပေးတဲ့လူပေါင်းကတော့တသိန်း 6,000 ကျော်ကနေကြည့်ရှုပြီးတဲ့ video file တစ်ခုဖြစ်ပါတယ်ဟုတ်ကဲ့ပါနောက်တစ်ခုကတော့ကျွန်တော်တို့နွားတွေကိုဒါရိုးရာအတန်တွေပေးပြီးတော့ဆွဲဆောင်တဲ့အမျိုးသမီးတယောက်အကြောင်းပြောပြချင်ပါတယ်ဒီ file လေးကတော့ Culture Trip ဆိုတဲ့ page ကနေတင်ထားတာဖြစ်ပါတယ်လက်ရှိချိန်ထိတော့ပြန်ပြီးတော့ငွေများနေတဲ့ဒူပေါင်းက6သိန်းခွဲနီးပါးကနေပြန်ပြီး share ထားပါတယ်တိရှိပြီးတဲ့ဒူပေါင်းကတော့58တန်းကျော်ကနေတိရှိထားတဲ့ video file လေးတစ်ခုဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါနောက်အကြောင်းအရာလေးတစ်ခုကတော့သတိလင့်နေတဲ့ငက်ကလေးတစ်ကောင်ကိုကျွန်တော်တို့လူတွေမှာလူတွေသတိမိရင်အရေးပေါ်ကယ်ဆယ်တဲ့ဒီ CPR လို့ခေါ်တဲ့အရေးပေါ်အသက်ကယ်နည်းနဲ့ကယ်ခဲ့တဲ့အမျိုးသားတစ်ယောက်ရဲ့ video file လေးတစ်ခုဖြစ်ပါတယ်နာတော့အိုက်တက် White Day and Jawas ဆိုတဲ့ page ကနေတင်လာတာပါလက်ရှိချိန်ဒီပြန်ပြီးတော့ဝေမျှတဲ့လူပေါင်းက9000ခွဲနီးပါးရှိပါပြီတိရှိပြီးတဲ့လူပေါင်းကတော့15တန်းနီးပါးရှိပါတယ် That's amazing huh ဟုတ်ကဲ့ပါနောက်ဆုံးပြောပြပေးခြင်းတဲ့အကြောင်းအရာလေးတစ်ခုကတော့မြန်မာအမျိုးသမီးငယ်လေးတဦးကနေမြန်မာတချင်းတပုတ်ကိုတိဆိုထားတဲ့ file တစ်ခုဖြစ်ပါတယ်ဒီ file ကိုတော့စာပေဟုခေါ်သည်ဆိုတဲ့ page ကနေတင်ခဲ့တာဖြစ်ပါတယ်လက်ရှိအချိန်ထိကိုကြည့်ရှုထားတဲ့လူပေါင်းကတော့10000နီးပါးကနေကြည့်ရှုပြီးဖြစ်ပါတယ်အခုချိန်မှာ300ကျော်ကနေစတင်ပြီးတော့ဝေမျှနေတဲ့ file တစ်ခုဖြစ်ပါတယ်ဒီအမျိုးသမီးလေးနာမည်ကတော့နန်းရှွန်းလက်ဝဒီလို့ခေါ်ပါတယ်တဲ့သူကတော့လေးတန်းကျောင်းသူတယောက်ဖြစ်ပါတယ်ဗောလေ comment ပေါင်း40ကျော်တော့ပေးထားပါတယ်ဒီမှာဆိုရင်ထဝဲမှာရွာတဲ့မိုးဆိုတဲ့အကောင့်ကတော့တော်လိုက်တာကွာတဲ့ညီမလေးကြည့်လိုက်ရင်နာမည်ကျော်အဆိုတော်ဖြစ်ပါစေဆိုပြီးပေးထားပါတယ်အစားရှိတဲ့ဖြင့်ကြည့်ကြည့်ထားတဲ့ comment တွေလည်းအများကြီးပေးထားကြပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်တို့ဒီ video file ကြည့်ရှုရင်းနဲ့ပဲတူလေး online season ကနေလို့ဆက်လိုက်ပါတယ် DBB ကိုကြည့်ရှုတော့တဲ့ကျေးဇူးများအတင်ရှိပါတယ်ခင်ဗျာတမီးရဲ့အရာကြီးတာယာလပနေပါဘူးအရာရာစကားပြောစီ